မင်္ဂလာပါရှင်တီဗီရန်ကုန်တိုင်းရဲ့နေ့စဉ်သတင်းစီစဉ်ကိုတင်ဆက်ပေးပါရမယ်။ကျွန်မကတော့ IB ပါရှင်တင်ဆက်ပေးမယ်သတင်းကောင်းစင်တွေကတော့မြန်မာနိုင်ငံတွင်ဆက်လိတ်တောက်နှုံရော့မသွားသလိုဆက်လိတ်ထုတ်ကုန်သစ်များလည်းထွက်ရှိနေဖို့ဆိုတဲ့သတင်းမြန်မာနိုင်ငံတောင်ပိုင်းနဲ့မြဝကျွန်းပေါ်မြန်မာနိုင်ငံအလဲပိုင်းထိမုတ်တုံဝင်ရောက်ခဲ့ပြီဖြစ်ဆိုတဲ့သတင်းနေ့စဉ်မိုးလေဝသသတင်းအပါအဝင်နိုင်ငံတကာသတင်းတပုတ်မှာတော့ UK တွင် Dracula ပြိတ္တများဆူဝေးပြီးကမ္ဘာစံချိန်တစ်တင်ဆိုတဲ့သတင်းအဆရှိတဲ့စိတ်ဝင်စားစရာသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်ပထမအဦးဆုံးသတင်းတပုတ်မှာတော့မြန်မာနိုင်ငံတွင်ဆက်လိတ်တောက်နှုံရော့မသွားသလိုဆက်လိတ်ထုတ်ကုန်သစ်များလည်းထွက်ရှိနေဟုဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်မေလ31ရက်နေ့ဟာကမ္ဘာဆက်လိတ်မတောက်ရည်နေ့ဖြစ်ပါတယ်။လက်တလုံးမှာတော့မြန်မာနိုင်ငံမှာဆက်လိတ်တောက်နှုံနေရောမသွားပဲဆက်လိတ်ထုတ်ကုန်သစ်တွေလည်းထွက်လာတယ်လို့ပြည်သူ့ကျန်းမာရေးဖောင်ဒေးရှင်းဥက္ကဋ္ဌဒေါက်တာတန်းစိန်ကပြောပါတယ်။ကိန်းခဏဆိုင်ရဲ့အတိအကျမရှိပေမဲ့လည်းဆက်လိတ်တောက်နှုံနေရောမသွားတဲ့အတွက်ဆက်လိတ်ထုတ်ကုန်နေရောမသွားပဲဆက်လိတ်အစ်စ်စေးပေါ်လိတ်အစ်စ်တွေကိုထုတ်ပိုးမှုပုံစံသစ်တွေနဲ့တွေ့နေရတယ်လို့ဆိုပါတယ်။လက်တလုံးမြန်မာနိုင်ငံမှာတစ်နှစ်ကိုစီကရက်10ဘီလီယံစီပေါ်လိတ်9ဘီလီယံထုံမြဲထုံနေပြီအနက်မျိုးစုံပါတဲ့ secret တစ်စိတ်မျိုးစုံလည်းထုံနေရလို့အခုလိုပြောပါတယ်အဓိကတော့ကျွန်တော်စိတ်နာတော့ပြောတာမရှိဘူးပေါ့လေဒီလိုလည်းစိတ်တောက်တဲ့ပုံနဲ့တော့ရောမသွားတော့ဘူးသင်ရပါဘူးစိတ်ထုံတဲ့ထုံပုံများပြောမျိုးတော့တယ်ရောင်းလာတာစိတ်ပြစ်တာချီဝလေးတွေဆိုရင်ချီဝလေးရိုးရိုးပေါ်ပဲချီဝလေးကိုပူလေးနဲ့ထည့်ပြီးတော့သာသွားပြီးတော့ရောင်းလာတယ်ညချတွေ့လာတယ်။မတူချီဝလေးပဲဒီချီဝလေးကိုဟိုစိကဲကူလို့ပုံစံမျိုးနဲ့ထုတ်ပြီးတော့ရောင်းလာတယ်ညချတွေ့တယ်။အဲတော့ရောင်းမျိုးတွေချီဝလေးတွေပူရောင်းအောင်စိကဲတွေပူရောင်းအောင်လုပ်နေတော့ရှိပါတယ်။ဒါတော့ခါတိုင်းတွေဆက်တွေ့နေရတယ်ရှိတဲ့ထုံးလုံးကလည်းရော့ကြသွားဘူးလို့ဆင်းပြရတယ်ပေါ့နော်အဲဒါတော့ international တွေက international ပြောကြည့်မှဒီမှာပေါ့နော်လို့ဈေးမှာတော့ရှိရပေါင်း7 million လောက်ရှိတဲ့ဈေးကပေါင်း7 million လောက်ဒီမှာနိုင်ငံမှာထုတ်လို့နေတယ်အဲဒါကလည်းရှိတော့ဒီကနေ5 million သန်းငါတော့ပေါ့နော်ဒီမှာရေးတူရသန်းငါတယ်ပဲရှိတယ်ဒီကဆက်လိုက်တဲ့ဆွေးရွက်ကြည့်ထွက်ပစ္စည်းတွေဟာကျန်းမာရေးထိခိုက်နိုင်တဲ့အတွက်သုံးဆွဲမှုရောရှားဖို့လိုရလို့ဒေါက်တာသန်းစိန်ကပြောပါတယ်။ဆက်လိုက်တဲ့ဆွေးရွက်ကြည့်ထွက်ပစ္စည်းတွေကြောင့်နှလုံးရောဂါနဲ့ကင်ဆာရောဂါအမျိုးမျိုးစတဲ့ရောဂါတွေဖြစ်ပွားနိုင်တာဖြစ်ပါတယ်။ပြည်သူ့ကျန်းမာရေးဖောင်ဒေးရှင်းအနေနဲ့ကျောင်းသားလူငယ်တွေအတွက်ဆက်လိုက်ဆွေးရွက်ကြည့်တောင်းသုံးမှုရောနေရင်းနဲ့ဆက်လိုက်တဲ့ဆွေးရွက်ကြည့်ထွက်ပစ္စည်းတွေကြောင့်တဘာဝပတ်ဝန်းကျင်ထိခိုက်တာတွေကိုအသိပညာပေးခြင်းလုပ်ငန်းတွေဆောင်ရွက်နေရလို့သိရပါတယ်ရှင်။ဒုတိယသတင်းတစ်ပုဒ်အနေနဲ့မြန်မာနိုင်ငံတောင်ပိုင်းနဲ့မြဝကျွန်းပေါ်မြန်မာနိုင်ငံအလဲပိုင်းအထိမုတ်တုံဝင်ရောက်ခဲ့ပြီးဖြစ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ရှင်။မြန်မာနိုင်ငံမှာဇွန်လ1ရက်မှ9ရက်အတွင်းတနိုင်ငံလုံးမုတ်တုံဝင်ပြီးမိုးဥကာလရောက်ရှိတော့မှဖြစ်တယ်လို့မိုးလေဝသနှင့်ဇလဗေယညွှန်ကြားမှုဦးစီးဌာနညွှန်ကြားရေးမှုဦးလာထွန်းကပြောပါတယ်မုတ်တုံလီဟာမြန်မာနိုင်ငံတောင်ပိုင်းမြဝကျွန်းပေါ်နှင့်အလဲပိုင်းဒေသတွေကိုဝင်ခဲ့ပြီးဖြစ်ပြီးမြန်မာနိုင်ငံမြောက်ပိုင်းဒေသတွေကိုဇွန်လ1ရက်ကနေ9ရက်အတွင်းဝင်ရောက်မှဖြစ်ကတနိုင်ငံလုံးကိုမုတ်တုံဝင်ရောက်မှဖြစ်တယ်လို့ဆိုပါတယ်မုတ်တုံအခြေအနေနဲ့မိုးဥကာလသတိပြုရမယ့်အချက်တွေကိုမိုးလေဝသနှင့်ဇလဗေယညွှန်ကြားမှုဦးစီးဌာနညွှန်ကြားရေးမှုဦးလာထွန်းကအခုလိုပြောပြပါတယ်မုတ်တုံကတောင်ပိုင်းတောင်ပိုင်းကမြဝကျွန်းမြဝကျွန်းမြဝကျွန်းတွေကဒီကမှာရောက်ပိုင်းရောက်ပိုင်းကတနင်္ဂနွေလုံးဆိုခါရတဲ့ကျန်းမြန်လောက်ပြီးသွားပြီမြဝကျွန်းမြဝအတဲတိုင်းမုတ်တုံကပုံကြီးကြီးရောက်ပိုင်းတစ်ခုပဲကျန်တယ်ရောက်ပိုင်းပြီးသွားရင်တော့ဒါတနင်္ဂနွေလုံးမုတ်တုံရောက်ပြီးသွားတယ်ကနညာလုံးမို့ဆိုရင်သွားပြီးရင်တော့မိုးရောက်ဆိုတော့မိုးကာလာကိုမုတ်တုံဒီနေ့ကနေဂျောလာကိုမိုးကာလာတက်မှတ်တာဆိုတော့ညောင်ညောင်ပိုင်းဝင်ပြီးသွားရင်တော့ညောင်နိုင်ငံမိုးစာမိုးကာလာစာဒီမုတ်တုံဝင်လာနေရာတွေကတော့မိုးကာလာစာပြီးရောင်းရတာပေါ့မိုးကာလာတော့မိုးတုံဒီအတက်ကြပါမှမသိဘူးတော့မိုးအနေနဲ့ရှိတာပေါ့ဒီမိုးဖြစ်တဲ့အတွက်ကြောင့်ဟို
ခါတည်းမှာဒီကိုလေးလေးတိုက်ထားတယ်ဗောဒီကိုယူပြထားတယ်ဘုထချုံလာတယ်တော့ရှိနေရှိနေဘူးအဲ့ဒါမိုးဝမမှန်လေးဘုမမှန်လေးလို့ပြောဘုမမှန်သေးတဲ့ခါကျတော့ဒီသူကိုယ်ကြီးနေတာတော့ဘုလို့နည်းနည်းလေးပါပါတော့လည်းဘုကတက်လာအဲ့ဒီခါကျတော့ဆက်ပြောတယ်ဘုကိုယူပြထားတယ်ဟုတ်ပြီ၊ဒီတိုင်းသားနေတာရှိနေဦးမယ်။ဟုတ်ပါပြီ။ကာလမှာဒီမုံတိုင်းတွေပါလို့ရန်ကုန်တိုင်းပါဝင်မြဝကျွန်းမော်ဒေသတွေကမုတ်တုံလင်ဝင်ခဲ့ပြီးဖြစ်လို့မုတ်တုံအားအနေအများပေါ်မူတည်ပြီးမိုးကြီးတာလေပြင်းတိုက်တာတွေဖြစ်ပေါ်နိုင်တယ်လို့ဆိုပါတယ်မုတ်တုံကာလဖြစ်သလိုမကြာမီမိုးဥကာလကြာရောက်တော့မှဖြစ်တဲ့အတွက်မုတ်တက်လေပြင်းနဲ့ကြာနိုင်လို့မြန်မာနိုင်ငံတော်ဝန်လုံးရှိမြစ်တွေတဲ့သွာလာတဲ့လေသင်းမော်ငါးဖန်ဆက်လေးရင်ရင်တွေအထုတ်တရိထားဖို့လိုတယ်လို့ဦးလှထုံးကသတိပေးပြောကြားပါတယ်ရှင်ဟုတ်ကဲ့ပါဆက်လက်ပြီးတော့နေ့စဉ်မိုးလေဝသသတင်းကိုတင်ဆက်ပေးပါမယ်မိုးလေဝသနဲ့ဇလဗီရာဦးစီးဌာနကထုတ်ပြန်ထားတဲ့မေလ30ရက်နေ့အတွက်မိုးလေဝသအခြေအနေခန့်မှန်းချက်ကတော့ကပလီပင်လယ်ပြင်ဘင်္ဂလားပင်လယ်အော်တောင်ပိုင်းတို့တွင်မုတ်တုံလေအားကောင်းနေပြီးဘင်္ဂလားပင်လယ်အော်အရှေ့လယ်ပိုင်းနဲ့အရှေ့မြောက်ပိုင်းတို့တွင်မုတ်တုံလေအားအသင့်တင့်ရှိကကျန်ဘင်္ဂလားပင်လယ်အော်တွင်တိမ်အနှဲငယ်မှတိမ်အသင့်တင့်ဖြစ်ထွန်းနေပါတယ်ယနေ့ညနေထိခန့်မှန်းချက်ကတော့မကွေးတိုင်းဒေသကြီးတွင်နေရာကွက်ကြားနေပြည်တော်စကိုင်းတိုင်းဒေသကြီးနှင့်မန္တလေးတိုင်းဒေသကြီးတို့တွင်နေရာကျကျပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးအေရာရီတိုင်းဒေသကြီးရှမ်းပြည်နယ်ချင်းပြည်နယ်ရခိုင်ပြည်နယ်နှင့်ကယားပြည်နယ်တို့တွင်နေရာဆက်ဆိတ်နှင့်ကြံတိုင်းဒေသကြီးနှင့်ပြည်နယ်တို့တွင်နေရာအနှံ့အပြားမုတ်တချုံရွာပြီးတနင်္သာရီတိုင်းဒေသကြီးတွင်နေရာကွက်၍မိုးကြီးနိုင်ပါတယ်။ရွာရံရနှုံးပြည့်ဖြစ်ပါတယ်။မြမပင်လယ်ပြင်အခြေအနေကတော့မြဝကျွန်းပေါ်မုတ်တမကွေမုံတနင်္သာရီကံယူရံတလျှောက်နှင့်ကမ်းလွန်ပင်လယ်ပြင်တို့တွင်တခါတရံမုတ်တက်လေပြင်မှကြာရောက်ပြီးလိုင်းအသင့်တင့်မှလိုင်းကြီးနိုင်ပါတယ်။မုတ်တက်လေပြင်ကြာစဉ်ရေပြင်မြေပြင်လေဟာတနင်္သာရီမိုင်30မှ35မိုင်အထိတိုက်ခတ်နိုင်ပါတယ်။ကျန်မြမပင်လယ်ပြင်တွင်လိုင်းအသင့်တင့်ရှိပါမယ်။လိုင်းမြစ်မှာမြဝကျွန်းပေါ်မုတ်တမကွေမုံတနင်္သာရီကံယိုရဲတလျှောက်နှင့်ကမ်းလွန်ပင်လယ်ပြင်တို့တွင်ခုနှစ်ပေမှ10ပေခန့်နှင့်ရခိုင်ကံယိုရဲတလျှောက်နှင့်ကမ်းလွန်ပင်လယ်ပြင်တို့တွင်9ပေမှ9ပေခန့်ရှိနိုင်ပါသည်။နောက်နှစ်ရက်အတွက်ခမန်းချက်ကတော့ပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးအေရီတိုင်းဒေသကြီးနှင့်ရခိုင်ပြည်နယ်တို့တွင်မိုးပေါ်လာနိုင်ပါသည်။နေပြည်တော်နဲ့နေတဝိုက်တဝိုက်ယနေ့ညနေထိခံမှန်းချက်ကတော့နေရာကွက်ကြားမုတ်တချုံရွာပါမယ်။ရွာရံရနှုံး80ဖြစ်ပါတယ်။ရန်ကုန်မြို့နဲ့နေတဝိုက်တဝိုက်ယနေ့ညနေထိခံမှန်းချက်ကတော့နေရာကွက်ကြားမုတ်တချုံရွာပါမယ်။ရွာရံရနှုံးပြည့်ဖြစ်ပါတယ်။မန္တလေးမြို့နဲ့နေတဝိုက်တဝိုက်ယနေ့ညနေထိခံမှန်းချက်ကတော့နေရာကွက်ကြားမုတ်တချုံရွာနိုင်ပါတယ်။ရွာရံရနှုံး60ဖြစ်ပါတယ်ရှင်။နောက်ဆုံးနိုင်ငံတကာသတင်းတစ်ပုဒ်မှာတော့ UK တွင် Dracula ပြိတ္တများစုဝေးပြီးကမ္ဘာစံချိန်တစ်တင်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။စာရေးဆရာ Bram Stoker က Wishby, Yorkshire, ပင်လယ်ကမ်းစက်မြို့ကိုတွားရောက်လေပတ်စဉ်ကသွေးစာနေရဲ့မတိမျိုးတတ္တဝါရဲ့အကြောင်းပဲစိတ်ထဲရှိနေခဲ့ပါတယ်။အဆိုပါထိတ်လန့်ပွဲရာဝိတုစာအုပ်ထုတ်ဝေတဲ့125နှစ်မြောက်အထိမ်းအမှတ်အဖြစ်လူပေါင်း1369ကသွေးဆုပ်ပုတ်ကောင်တန်းဝစ်စင်စူဝေးကကမ္ဘာစံချိန်ချိုးနိုင်ခဲ့ပါတယ်။အရင်ကဂင်းနစ်စံချိန်တုန်းကအမေရိကန်ပြည်ထောင်စုဗာဂျီးနီးယားပြည်နယ်မှာ2011ခုနှစ်အတွင်းလူပေါင်း1039ဦးစူဝေးခဲ့ကြတာဖြစ်ပြီးအဆိုပါစံချိန်ကိုချိုးဖြတ်ဖို့ထိုနေရာမှာပဲလူတွေက9မိနစ်တိုင်အောင်စူဝေးနေကြတာဖြစ်ပါတယ်။သွေးဆုပ်ပုတ်ကောင်အဖြစ်သတ်မှတ်ဖို့ဝစ်စားစင်ပုံကိုတင်းကျပ်စွာသတ်မှတ်ထားပါတယ်။လာတဲ့သူတွေကအနက်ရောက်ဖနက်အနက်ရောက်ပေါင်းပြီးဒါမှမဟုတ်ဝစ်ဆုံခါတူကုတ်အင်းကြီးရှက်အင်းကြီးအနက်ရောက်ဝင်းရောက်ဒါမှမဟုတ်ကော်လန်ပါဝစ်လုံအပြင်အစွဲတွေပါပါဝင်ရမှာဖြစ်ပါတယ်။ Wish PSP ကိုလာပြီးဒီလိုစုဝေးပေးကြတဲ့အတွက်အားလုံးကိုကျေးဇူးအထူးတင်ပါတယ်။အားလုံးကအစွဲတွေနဲ့ကြည့်ကောင်းနေကြတယ်လို့ကြည့်ချက်စီစဉ်တဲ့ English Heritage အဖွဲ့ကကြာတာပင်နဲ့ညနေက Twitter မှာဖော်ပြထားပါတယ်။အင်္ဂလန်မြောက်ပိုင်းရှိလက်ပတဲ့ပင်လယ်ကမ်းစက်မြို့သို့စတုတ်ကတ်သွားရောက်လည်ပတ်ပြီး9နှစ်အကြာ1898ခုနှစ်မှာဝတ္ထုကိုပထမဆုံးအကြိမ်ထုတ်ဝေခဲ့ပြီးစတေရာစုဘုရားကျောင်းရဲ့ Gothic လူမျိုးပဝင်ခြင်းကနေစိတ်ကူးဖန်တီးမှုများရယူခဲ့တာဖြစ်ပါတယ်။ Ireland ဆိုင်ဆရာက Dracula ဆိုတဲ့နာမည်ကိုဒေသခံဆိုင်ကြီးရိုက်ထဲကစာအုပ်ထဲကနေတွေ့ရှိခဲ့ကသူစာအုပ်ထဲမှာ15ရာစုခေတ် Romania မှာမင်းသားတစ်ပါးကသူ့ရဲ့ရန်သူတွေကိုတစ်သားလုံးတွေပေါ်မှာစိုက်ထားတယ်လို့ရေးသားဖော်ပြထားပါတယ်ရှင်။What's up, what's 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 up, what's
The record to beat was set in 2011 to officially recognize a new okay ba yakhu tin set twa daro tv yangon tai ye ni se tadin si sin phit pare chishu a pe ka cha ye twae chesu a myai tin mare chuma ga lo iv ba shin